အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မောင်စောမျိုးလိုင်ကလားလိုကတော့ Prem PDL အခုကျွန်တော်သွားမယ့်နေရာတော့ကမ္ဘာအကြီးဆုံးဈေးကြီး Weekend Market ကျတူချက်ကိုသွားမှာဖြစ်ပါတယ်ကျတူချက်ကတော့ဒီကျွန်တော်အခုသွားနေတော့ဖက်ကနုံကနေ BTS ကနေတက်မယ် BTS နဲ့သွားမယ်ပြီးရင်မှလက်မှတ်ဖြတ်မယ်လက်မှတ်ကဘယ်ကိုဖြတ်ရမလဲဆိုရင်ချစ်တလုံးမိုချစ်ကိုဖြတ်မယ်မိုချစ်ကနေ48ဘတ်ပဲကြာပါတယ်48ဘတ်ကြာရင်ဒီ ticket ကိုင်ပြီးသွားမယ်ဟလဲရထားကိုစောင့်ပါမယ်ဗျာရထားကိုစောင့်ပါရထားလာပါပြီသွားမယ်ဟေ့ကျွန်တော်ကတော့သွားဖို့ရင်ခုန်နေပါပြီပထမဆုံး vlog ရိုက်တာခုရထားစီးသွားနေပါပြီမော်ချစ်တတိမော်ချစ်ကိုရင်သွားပါမယ်ထိုင်စရာနေရာတော့မရထားပါဘူးရှုပ်ကိုရောက်တော့ထိုင်စရာနေရာရပါပါတယ်မိုချစ်ကိုရောက်ပါပြီမိုချစ်ရောက်ပြီဆိုတော့ကျွန်တော်တို့လေကားနေဆင်းမယ်ပန်းချံရှိတဲ့ဘက်ကိုမှဆင်းမယ်တဆင့်ပန်းချံရှိတဲ့ဘက်ကိုဆင်းမယ်ပြီးညာဘက်ကိုသွားမယ်ညာဘက်ကသွားပြီးရင်မှပန်းချံပဲတွေ့ရမှာပါညာဘက်ပန်းချံညာဘက်ပဲဆိုတော့ညာဘက်ကလေကားရှိတယ်လေကားနဲ့အောက်တဆင့်သွားပြီးမှလေကားနေဆင်းကျွန်တော်မှလမ်းလျှောက်နေသေးပါကျတူချက် market weekend market ကမ္ဘာအကြီးဆုံး market ကိုသွားဖို့အတွက်တက္ကစီလေးတားစီတက်ရတယ်လမ်းတဲလျှောက်ကွာမှာပါရောက်ပါပြီကျွန်တော်ခုရောက်နေတာ weekend market ကမ္ဘာအကြီးဆုံးဘန်ကောက်တဲကျတူချက်လဲကဲသွားလည်နေစားပြီကျွန်တော်ရောက်တာတော့9 နာရီခွဲလောက်ပဲ9 နာရီခွဲလောက်ရောက်တာဆိုတော့အခုကဆိုင်စားဖွင့်နေကြတော့ကျက်ကတော့တောက်ကြစနေနေ့ကနေတောက်ကြတော့လက်ကားရအောင်ပါတယ်စနေနေ့ကနေကတော့မနက်9 နာရီကနေညနေ6 နာရီအထိပါပဲဗျာကဲအခုမှဆိုင်ဖွင့်နေကြတော့နိုင်လေးတွေလမ်းလေးတွေနိုင်လေးတွေကတော့900 800 500 600နဲ့ရပါတယ်ဈေးစစ်နိုင်ရင်တော့ကျွန်တော်အခုသွားနေတာတော့အပြင်ဘက်စီလမ်းခလေရောက်ပါပြီဒါတော့ဇီလန်ခလေလေးပါဗျာဝင်ချင်းမှသွားမယ်အတီးဆုံးဆိုင်ဖြော်ရည်ဆိုင်တွေကတော့အစားတောက်ဆိုင်တွေကတော့နဲတာမဟုတ်ပါဘူးဗျာဒါတော့မြန်မာထိုင်းနိုင်ငံလက်မှုထုတ်အိတ်တွေဆိုလဲအကောင်စားတွေဗျာဖနက်ဆိုလဲလာဝယ်ကြီးအကုန်လုံးဈေးတက်နံနေရမယ်ဘူးဖနက်တဆို brand တွေနဲ့ရမယ် Adidas တွေ Air တွေပါရရတယ်အကုန်လုံး souvenir တွေအကုန်ရမယ်ဗျာလက်ပတ်ဆွဲကြိုးဘာရှာမလဲလွယ်အိတ်ဖရာရုပ်ထုတော်တွေဖရာစင်းသူတော်တွေ passport ထဲတဲ့စာအုပ်တွေပတ်စံအိတ်တွေ brand တွေအုတ်ထုတ်တွေဆို Thai made လုံးဝ brand တွေပဲဗျာလာကြည့်တစ်ခေါက်တော့လဲလာဒီနေရာကျတူချက်ဘန်ကောက် brand တွေလွယ်တဲ့ဆို brand တွေကြည့်လိုက်လေဈေးရတော့ဆိုင်ပေါင်းတောင်းကြီးရှိရနော်လဲလို့မပြူ9 ရက်10 ရက်လဲမလားပဲတစ်ဆိုင်တက်ဘလို့မပြီးနိုင်ပါဘူးဆိုင်ပေါင်းတော့ဖွင့်တာလဲတစ်ပတ်ကို3 ရက်လောက်ဖွင့်တာဆိုတော့ဘလို့မှလဲလို့မပြီးနိုင်တဲ့ဆိုင်ပေါင်းတောင်းချီဆိုတရက်ကိုမလွယ်ပါဘူးဗျာဒါတော့မဖွင့်သေးဘူးကျွန်တော်သွားတော့ကလဲနေတော့ကောက်ကြောင်နဲ့လဲနေတော့မနက်အစိုးရောက်တာဆိုဆိုင်ကြီးကလည်းတိတ်မဖွင့်သေးဘူးလေဖွင့်တာတော့များနေပြီ9 နာရီလောက်9 နာရီခွဲဆိုရင်တော်တော်လေးအများကြီးဖွင့်ပြီကွာဆိုင်တွေဆိုပတ်စံရှိရလူဝယ်လို့ကောင်းတာပဲကျွန်တော်တို့လိုမျိုးပတ်စံမရှိရလူဆိုပဲဝယ်လို့ရမလဲမရုပ်ထုတွေလက်ကဖရီရတယ်
ဆိုင်နေဆိုတာဖွင့်မဲ့ဆိုင်နေအကုန်လုံးအခုကျွန်တော်စောစောရောက်နေလို့အကုန်ဖွင့်ပါတယ်ဗျာဆိုင်မောင်း1000ရှိရကျွန်တော်ရှောက်နေရတာလမ်းဆုံးလို့မဆုံးပဲထွက်ပေါက်ပဲဝင်ပေါက်ပဲမသိတော့ဗျာဆိုဖီနီယာပစ္စည်းနေတာမဟုတ်ဘူးအင်ဂျီဆိုအင်ဂျီလိုက်ဘောင်းမီဆိုဘောင်းမီလိုက်လွယ်ဆိုလွယ်အိတ်ပတ်စံဆိုပတ်စံအိတ်အစုံရမယ်အစုံမင်းကလေးတို့ဆိုအပေါ်ဆုံးမှနေရဘီယာတောက်ချင်တဲ့ဘီယာမယ်အေးတောက်ချင်တဲ့အေးရမယ်ချက်သားစားချင်တဲ့ချက်သားမယ်ကင်စားချင်တဲ့ကင်ရမယ်အုတ်ထိုးရချင်တဲ့အုတ်ထိုးရမယ်ကလေးဝစားရချင်တဲ့မယ်အစုံရီမွေးအစဘူဖနာဘရန်တွေအစအဲတွေအစအဲဒီတဲ့စေပါဘူဖနာတကူနေရမဟုတ်အိတ်ဒီဆိုလာနိုင်ငံသားဝယ်Adidas တေလောမစားတော့ဆိုင်မရလဲစားတော့ဆိုင်ရီတက်လို့မရပါဘူးဗျာစိုက်တိုင်းစားဘီယာလဲရတယ်ရက်လဲရတယ်ဖြော်ရည်တွေလဲရတယ်ဘလို့မစပါကာဖေးတွေရတယ်အကုန်ရတယ်ဗျာလာလေကြည့်လို့ရပါတယ်ကျွန်တော်ဒီနေ့ရောက်ကစနေနေ့အင်ဂျီအစ်စ်လဲဝယ်လိုက်ပါတယ်ရအောင်ချင်းဟဲ့